အားလုံးပဲမင်္ဂလာပါရှင် Storyo Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ညံကြီးရှင်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ကတိုင်းပြည်တစ်ပြည်မှာဘယင်တစ်ပါးရှိခဲ့တယ်။ထိုဘယင်ဟာမြင်းစည်းဝါသနာပါတာကြောင့်အားလက်ချင်းစိုးအနီးအနားမှာရှိတဲ့နေရာဒေသတွေကိုမြင်းစည်းထွက်လေရှိတယ်။တနေ့တော့ဘယင်ဟာခရိုင်းလိုပဲမြင်းစည်းထွက်လာရင်တနေ့အားကိုအရာလေတဲလေးတစ်ခုကိုတွေ့လိုက်ရတယ်။ထိုလေတဲလေးရဲ့ဝင်းတကားမှာတော့တောကမရှိဆိုတဲ့ဆိုင်းပုံငယ်လေးတစ်ခုရေးသားချိတ်ဆွဲထားတာကိုတွေ့လိုက်ရတာပေါ့။ဘယင်လည်းအယံကိုစိတ်ဝင်စားသွားတယ်။သူကထူးဆန်းလိုက်တာငါဟာတိုင်းပြည်ကိုအုပ်ချုပ်တဲ့ဘယင်ဖြစ်ပေမဲ့ငါမှာပူပင်တောကတွေအများကြီးပဲ။လောကမှာပူပင်တောကမရှိပဲနေနိုင်တယ်ဆိုတာဖြစ်နိုင်ပါမလားလို့စဉ်းစားခဲ့တယ်။အရင်ကသူဟာတိလိုစိတ်တွေပြင်းထန်လာပြီးလေတဲတွင်ကိုဝင်ရောက်သွားခဲ့တယ်။လေတဲတွေကိုရောက်တော့လေသူမကြီးတဦးကိုတွေ့လိုက်ရတာပေါ့။လေသူမကြီးကလည်းဘယင်မှန်းမသိပါဘူး။သူရဲ့စိတ်ထဲမှာခရီးသားတစ်ယောက်လိုသာထင်နေကြတာ။ဘယင်ကတဲမှာတောကမရှိဘူးလားလို့မေးတယ်။လေသူမကြီးကတောကရှိပါတယ်။ကျမမှာသားတွေရှိတယ်။သူတို့ကိုကျွေးမွေးပြုစုဝတ်စားဆင်ပေးဖို့အမြဲကြောင်ကြာနေရပါတယ်။တော့ကရှိပါတယ်လို့ပြန်ပြေတာပေါ့ဘယင်ကလည်းဒီလိုဆိုရင်ခြံဝမှာရေးထားတဲ့တော့ကမရှိဆိုတဲ့ဆိုင်ပုံဟာအလကားပဲပေါ့ဘယ်အထိပဲရှိတော့မှလဲလို့ပြန်ပြောလိုက်တာပေါ့ဒီတော့လေသူမကြီးကလည်းဒီစာကိုကျမရေးတာမဟုတ်ပါဘူးကျမတို့နေတဲ့အခုတဲအိမ်ကိုပိုင်နေသူကရေးထားတာပါလို့ဖြေတယ်ဘယင်ကလည်းတဲအိမ်ပိုင်ရှင်ဟာဘသူလဲလို့မေးတယ်လေသူမကြီးကဘယင်ကိုရင်တော့ကိုတော်နာပါလို့ဖြေတယ်ဘယင်လည်းလေသူမကြီးထံကနေထွက်ခွာပြီးနန်းတော်ကိုပြန်သွားတာပေါ့နောက်တနေ့မနက်ကိုရောက်တော့ဘယင်ကြီးကကိုသောနာကိုရှေ့တော်ကိုသင်စီတယ်မောင်မင်းမှာတောကမရှိဘူးလို့ကြားသိရတယ်အမှန်ပဲလားလို့မေးတာပေါ့ကိုသောနာကလည်းမှန်ပါတယ်အရှင်ကျွန်တော်မျိုးဟာအရှင်စီကတပတ်တခါအခကြေးငွေရပါတယ်အဲ့ဒီငွေတွေကအတန်အသင့်ကိုပဲတုံးပြီးပို့တာကိုစုဆောင်းထားနိုင်ခဲ့ပါတယ်ဒါကြောင့်ကျွန်တော်မျိုးမှာဘာတော့ကားမှမရှိပါဘူးအရှင်လို့ပြန်ပြောတယ်။ဒီတော့ဘယင်ကြီးကကောင်းပြီ။ဒါဆိုတင့်ကိုငါတခုပြောမယ်။ငါမှာပူပင်တော့ကဖြစ်စရာတွေအများကြီးရှိတယ်။ဒါပေမဲ့တော့ကားမရှိတဲ့မင်းကငါကိုဘာမှကူညီနိုင်မှာမဟုတ်ဘူး။ဒါကြောင့်အခုချိန်ကစပြီးမင်းကိုအလုပ်ထုတ်ပစ်လိုက်ပြီးမင်းငါစီမှာခါစားစရာမလိုတော့ဘူးလို့ရုတ်တရက်ပြောလိုက်တယ်။ကိုတော်နာလည်းအယံကိုထိတ်လန့်သွားတာပေါ့။ချက်ချင်းပဲတောကတွေဝင်လာတယ်။သူကဘယင်ကိုအမိန့်ကိုပြန်လဲစဉ်းစားပေးဖို့တောင်းပန်ရှာတယ်။ဘယင်ကလည်းအတန်ကြာအောင်စဉ်းစားပြီးမှကောင်းပြီ။မင်းကိုတတ်ညာတဲ့အနေနဲ့အမိန့်တစ်ခုချမမင်း။ငါမင်းကိုမင်းကွန်းသုံးခုမိမယ်။ဒီမင်းကွန်းကို၃ရက်အတွင်းမှာမင်းဖြေနိုင်ရင်ပြစ်ဒဏ်ကချမ်းသာပြီးမယ်။အလုံးမထုတ်ဘူး။မဖြေနိုင်ရင်တော့အမိန့်အတိုင်းလိုက်နာရလိမ့်မယ်။အလုတ်ကထွက်ရမယ်။အဲ့ဒီမင်းကွန်းတွေကတော့တစ်ပင်လေရီအားလုံးကိုအောင်ခပူရေခွက်ပနခွက်လိုတလဲနှစ်ကဘာကြီးကိုတပတ်ပနိုင်မှုဘနရဲ့ကြမလဲသုံးငါးဘာရီစဉ်းစားနေတလဲဆိုတာကိုပြောပြရမယ်အဲ့ဒီမိကုံသုံးခုပဲမင်းဖြေနိုင်အောင်စူးစမ်းပြီတော့ကဲပြန်တော့လို့ပြောလိုက်တာပေါ့ကိုတော်နာလဲစိတ်မချမ်းမသာဖြစ်ပြီးအိမ်ကိုပြန်လာခဲ့တယ်သူဟာစိတ်ပြက်လက်ပြက်နဲ့ခေါင်းခိတ်ဆိုင်ချပြီးတော့ပြန်လာစဉ်လမ်းမှာမိတ်ဆွေတူနဲ့တွေ့လိုက်ရတယ်သူမိတ်ဆွေကဉာဏ်ပညာကြီးတဲ့သူသူနဲ့လည်းရုပ်ချင်းအလွန်တူတယ်သူမိတ်ဆွေကသူ့ကိုဘလို့ဖြစ်နေတာလဲကိုတော်နာရဲ့ခမည်းကိုကြည်ရတာတခုခုဖြစ်လာတဲ့ပုံပဲလို့မေးတာပေါ့ကိုတော်နာလည်းအကျိုးအကြောင်းကိုပြန်လဲပြောပြပြီးသူကဒီအတွက်ကျွန်တော်တိတ်ဆိတ်ညစ်နေပါတယ်လို့ပြောတာပေါ့သူမိတ်ဆွေကလည်းမိတ်ဆွေကစိတ်ညစ်စရာမလိုပါဘူးဗျာကြုတ်ကူညီနိုင်ပါတယ်ကဲခမည်းနဲ့ကြုတ်အဝေးစားချင်းလဲဝေရအောင်ဘာမှမစိတ်မပူနဲ့လို့ပြောလိုက်တယ်။သူတို့မိတ်ဆွေနှစ်ဦးဟာအဝတ်အစားချင်းလဲဝယ်လိုက်ကြပြီးတဲ့နောက်၃ရက်မြောက်တဲ့နေ့မှာတော့ကိုသောနာရဲ့မိတ်ဆွေဟာကိုသောနာကိုစားဘယင်ထံကိုအခါစားဝင်ရောက်ခဲ့တယ်။ဘယင်ကလည်းထိုသူကိုကိုသောနာအမှန်နဲ့သူ့ရဲ့မိကုံတွေမေးတော့တာပေါ့။ဘယင်က"ကဲအဖြေရရခဲ့ပြီလား။ပင်လဲရီအားလုံးကုံအောင်ခတ်နိုင်မှုရေးခွက်ဘယ်နှခွက်လို့တလဲ"လို့မေးတယ်။ထိုအခါကိုသောနာရဲ့မိတ်ဆွေကပင်လေပင်လောက်ကြီးရဲ့ရေခွက်ကြီးလုံနိုင်ရင်တစ်ခွက်ပဲလိုပါတယ်လို့ပြန်ဖြေတယ်။ဘယင်ကလည်းတော်ပါပြီ။ကဲဒုတိယမိကုံကိုဖြေပါဦး။ကဘာကိုတပတ်ပနိုင်မှုဘယ်နဲ့ရကြမလဲလို့ထမှန်မိတယ်။ထိုသူက
你我哥太累到那没收音，那是李南一家把门路变皮嘞。白眼鸡家嘞，得过苗苗十八辈嘞。给，那时候美国的古白家马罗嘞，我阿哥巴瑞身上你的脸说啦，第一拉路米来着。图图家嘞，慢了吧，阿先生天嘛，这农苗哥过到那路田里吧嘞。这个咯，这农苗哈过到那好吧不？过到那也没水吧路表来着不？白眼鸡嘞，咪咪太黏他的。古多那也没水库，他不家他那家是毛来比。古多那古来，阿老头们别别呢，都他妈别来看咋回，又来巴罗的来鬼。古电视边嘛个罗，那必要就克里说嘞，报名里边别巴来先。哦，是是龙啊，巴亚那地边嘛，都他妈巴里路口嘞，都深夜的要死个嘞。他边没都哈，路阿面么庙里面呢，你今伢子几把钱拿来给？路面嘞，得按着二撇边，拄着马把里钱拿了帮我送上家了不？拄着马把里钱拿来呀，金啊，都应该做漂亮的高，叫哪里做呗？做漂亮的那么应该，得到目的家的，都要人拄着马把里的银马里抬头看，拄着马得到路撇拉开的，拄着漂亮的高，拄着马把里的铁撇拉的路，得到路里个做漂亮个，还有不就在家的？我也得别人呢，为有路没人的送，可有不就在家里？都他妈巴里马嘞，都也接票个嘞个，阿土个又在比咯，上小月阿不？大伯妹嘞，阿端都得啥跑地卡，接票个嘞哈，包拿的要人来提个，要许多个嘞。都他妈巴里耶，阿开始的要个，可有别来接么？接票个嘞，得大目的个哈，速速票比拉巴嘞。阿刚拿票那么好，阿真的拿来票真呢？阿张阿罗做票个里哈，得得罗沙比阿巴迪拉少年阿张没？我别比罗阿苦开内帮那哈，没啥提提撇的阿段，迪拉是来做票个里个阿就没别话乎。帮那哈是话阿啥么多得不？么多得是个么？帮那哈做票个里个可有晒的？刚做最美的隆重啥穿个的？多话来呀，做票个里哈么表白吧不？大家都哭到你妈了，这票个里哈，托人家呢，得自己托别拿给的。都哈，希望拿到的，没也没拿别拿的。希望拿到个羊马达，阿巴迪拉、十八迪拉、古巴迪拉、塞巴迪拉，如果等到路上东边，一张软的单给的。第六呢，你帮面做正面做给的。等你妈了，这票个里哈，都得看哈，都他妈把里个的压拿的。我得看，不露面你把泪收闭，都他妈把你眼前那个地路人呢，把伢那地个戳垮了嘞！得看好，都他妈把你眼眼个这漂亮又大的钱啊，一千么多，伢那得讲，是米样呢？我一听你面眼睛嘛，毛妹妹皮皮，几家面给都十八白表的是妈妈洗脚布，我听个面听个呢，路内的两马嘞，几年跑跑偏的嘞。这票个里嘞，怕瑞别个马里路也有人，一摸过的拉拉包。阿买的来地查的马少多那些，包多那些啥瑞提查的，欧摸块的块过追来压的。欧摸块被马一表那些都加入，都是马巴里边包。这票个里嘞，得看得看，他把欧路弄来的，都是马巴里哈，一蒙手帕那查拉的。这票个里面地了，玩来玩大皮皮，我觉得这票个里也。没么事的个，阿妈西瓜烧来的哈，没也么拿呗嘿，没伢那打嘞，米巴也成变大比，阿嘞快乐随比当年啥尼亚比路飘了不？第一道这飘个嘞个，得看第二么上乌拉路没嘞，都他妈把你嘞太难赚嘞，都看过都土逼，二阿哥阿妹你嘞瓜，没飘大个嘞个，第二么上飘大呗路飘嘞，这飘个嘞个，阿奶就阿爸第二上马得看路飘嘞。都他妈巴里嘞，上面阿古正阿啥比，地拉上面瓜路表来着不？那我的尼玛罗，这票个里哈，都得看过野猫球开呢。野猫球比罗，都他妈巴里个，野球开那巴龙么路龙路没来着不？这票个里个嘞，虽然老几个多没，小人只那个不也等是大把的看路表嘞。都他妈巴里个嘞，得啥马片瓜路表了不？这票个里个嘞，没得把不的看。谁家把路标嘞？第六呢，都他妈把里嘞，这票个嘞个不空我的米，硬拿出来给嘞。路阿米阿个嘞，西瓜欧沙贝嘞，这票个嘞偏要拉比黑路奥黑比，都他妈把里那个文言来把拉扎嘞。
Payan Mendia ye, Shiroma, Kaza Mien, Turuma Baliga, Siwa Oza, Mingala Jetty Yerugo Sane, Jopuglego, Janorune Matitan Edra, Ashimindigo, Satabare Pia Lu Shoutalai Day. Payan Adi the Mulo, Tisha Jojare, Jopuglego, Payan Mimia Kale, Wemia Wanda Lakano Murabo. Every now, Turuma Baligole, Dre, Noa, Leia, Shringwari Pin, Juaza Apipa be the Naro Mubiane. Duruma Balile, the Kanadu Mabe, she got a dama, GJ Mimia Dodi. Jopugaligaro, Sri Lounge Nema Nibi, Sri Quamate Rare Sarigo, Aya Baya Sayabeme, Mabio by Babu. Jopugaliga, Bayenjine, the Yazagari Suni Lure. Dabime, Bayen Mimiaha, Jena Doma Mamuyore Dumhobu. La Ning a Janang Dabi, the Nimaro, a Murandioha, Jopugali Tango Layabi, a Sajue. Arena, she launching the cargo, my baby in a tie carry. Jopu Galile, Toragagani at that to be, he moina dogo bian lagerabo. He moinago, Jopu Galile bian yaw labi, nitting a jarre, the nimaro, Jopu Galile needed the bean ago, bona de yaw yaw lari. Jopu Galiga, bonaji, jarro muba, the deere don't sound no mubari. Dilaji sound a nigayaga, tana a muba buyaraja, Jopu Galiha, when that I had Josore. Bonaga, Niyadaja went I mime, the dire go madobu. Naha, didore ma, missy lenny at a nishibi. The diwalan regi sani garedra, massaging no babu loop your abo. Jepugali gale, tapi, pamia don't sound your mother lay loop mire. Bonaga, pianayeno, jata sajin mare loopideka, chocaliga, wenda ayane, a ludan beaye. A loop you be a page in aja, jata sajin ye, jodago be lubare. Taja, me bought a cool little baby, bona loop your light day. Bona gale, me bought a cool pila, a liamia sound your day. Meet out way, the Hong Hong Ta lying, Jepugaliga, Joe ye a dago, bonaji are, beluba e lusobi, me won't nego concha like balio. Tabi me, Jepugaliha, table wazwa, and wait a mina, mamma lounge and gabu. Ye dego, concha yard loop in the ass out, the end the orne. Boo lemma boobala, a demiga pa me don't loop me like day. Bonagale, Namili, Namilo Biobi, Jopugaligo Gaubi, Lawabo go de Nalai day. Tabiana te mawe, Bonahale, Bonam Hodovene, Nazja Dwingo Bianle Dagere. Jopugale, Tana Barmigo, Piesangelo, Bona a young son lare the Tamin Pibare. Jopugale, see another Diago, Nadu di Genedra, Nabigo like Eba Lusobi. The Tameha, De Damuk di Gago. Ramiagalapo Martin B, not we go call you Piatali. The Jaminga, oh, not a bounno. La Jalo, Shujalo, so be. Wemia Wanda, Jepugali, De Damu diga go piae. Nowhere go by momentare, but Ramiagalapo got Jepugliha, De la Mire, Tana Yere. Do go, a do you jagon he loop your jarre. Jepugali, De Damu diga ha, the raisin pippi mele, not we Liza chicken mu, Gino Mugu can you yare. The Jamiha, Tarina Nabima, Jepugaligo Piotalau Tabi, Payana Dibigo Bosambere. Payana Dibima, Jepugali at the Kinha, Totoma Bali Hale, Tana di la Pawana Muma, Pio Bainibi, the Teji Pinirajao, Jepugalile, To Imabe, a Tatazo, Nitang Dabaro de Gue. A good in Sabi Magaro, Jojang and Mali Sure, Bomilibe, Piparishi. Oh, Shishironga. Japan mi ma shi de, shua li de ya ma, a po o, a pua o, sani ma na na u shi da re. Taro ma, ta da mi de o ma bato nga ra ja, a ta ye o min de ma, piu zu me du ma shi bu bo. Dane, a po o ha, le gui ne ga pia shao la zin, tu sa ne a dan lang go ja la ya re. A po o le, a dan la ya go le ji lai do, jo gui ne ma mi ni de, piu pui la pa re, jo ja nga li de ka ngo di la ya ra bo. A po oha, jenatana de de du pite a die. Oh, Jojang agalit the nabare. Dugo, nage mabe, subi, jo wing an epi bido lobby like day. Yenizanglo, ingo be out de car, a po ole, zanipi dugo, do dege de Jojang agalit jango, pianbio yarabo. A rilo bionese mabe, the carco than yo de ya trouble lobby. Ancient no, Ain nego wing wing bu bashin, so re, daya chu eat it at den lead the dango, jale yare. A poa ole, the gata wing be like deca. A launch of mola bare, mingle lead oo, the gama yenida go do la yare. Mingle liga,
这妈，你是来兰妈那边，白妈妈多的喽。阿婆罗婆罗，姨妈，大娘老爹个温表娃留困到你。阿婆我家嘞，下班嘞，你把手臂困表来打啵。托你家傻逼，明个厉害，阿婆我是你妈娘他妈你太呢。明个厉害，林妈也扎西逼，阿婆阿婆罗也老爹个，万万老干别拉走。都是你妈娘啊，阿土边吃开米，都罗你土你大婆表扎啵。明个里家嘞，我没有问到了看个人。我家给妈呗，明个里哈，都弄了物业，都没人来把妈批来嘞。哎，你今个里人来嘞，没水人批批，表现说都少个咋咋嘞。真的，明个里家，阿婆我是你妈娘个，怎么要干一千妈嘞？他讲后边看的妈要干些的苦逼逼吧。大妹妹，怎么老老你肉嘛，超没几步了，阿土没大爷看妈嘞的。阿婆我是你妈娘嘞，刚妈咪留个的 baby， 明个里也跟人难过，傻傻变身别人。明个里哈，托你个傻逼，下包面说也跟人的，下楼边的面阿泰瑞哥，阿看别个吃他逼的。明个里也的面阿泰瑞哥，阿土变拉巴拉将，哎你这女个垃圾渣阿婆，那个嘞，第六拉的泰喵，阿英阿的看妈妈对不对不落气就渣嘞。哎，你今年也是干过家肉，阿婆我嘞，把他妈肉吐完打了啵。大妹妹，阿蛋家肉，每个礼拜蛋蛋也没跟皮拉给嘞。第六每个礼拜个礼拜，这老拉的天庙也奶奶说啦，皮奶爸们拉路，蛋蛋也问拉嘞。大家闹钟都被他那个地沟球别别，每个礼拜老老内心阿看软骨，得得在场子来打啵。吐完卡，阿婆我嘞，阿烟我按二栋楼端嘞。爸讲来说咯，下个月你来读个，明个礼拜后边，就将个礼拜刚平你大招没？头年呀，阿婆我老家边拉来看，明个礼拜，怎么哈？阿婆我给谁给的？就将个马里吧。阿婆我接住十千路，阿姑路路阳盘子没拉给他吧？大妹妹，替阿姑咯，怎么的马上你路没撇到吧不？他讲怎么个边关就不加八路，我有表叔比哟，弄啥来的？阿婆我嘞，都也一边一段，阿龙身体改变，奶奶也没送去啥嘞。阿婆我嘞，阿婆我罗嘞，我慢的奶奶我追查阿婆。大妹妹个嘞，刘大婶怎么后背，就将俺的钢片里的一段，钢筋路边能打扰没一个来追米币，阿头背机关没送片里家啥嘞。而且麻烦，妹个嘞个，打扰没婆罗婆罗一路弄下来币，就将俺一段个收的也够表那个。都也喇叭皮为了当美女个偏比，刚一个都好努变蛋大娃肉的嘞贵。阿哥电视比马个肉，绝对呢没一说嘞，泡面里边皮巴的些。得看人家，孤独孤单嘛，绝对得搞你谈个嘞。除了看个，绝对对哈，阿哥罗苗阿是阿表弟那么好呗，亲弟罗苗得要那是呀。弟罗苗亲弟瑞呢多年呢，绝对对个没落拉杂不。他讲嘞，这茶养你个，不如明夜来么来说那个，送上来也是你个人。这你咯，这底下阿啥啥不转，到那个出大嘞。比如，他明里的看过也给人呢，么啥地呗，明明你太阳过来个，就拉给人帮。头阿卡，古人嘛，这茶子的话的讲养你那个地咯，阿啥个，古阿边嘛他给比，古来个，你拉不稳大个人。阿里阿姐嘛，姑奶嘛，每日讲养你那个对来伢嘞。臭妹子个，那你们讲骗你那叫姑奶个文笔要苦熬你啦。木拉你太呢，这弟弟要拉那个妹子个对来卡。这弟个妹子罢了，等下真弄你太呢姑奶，不如要拉给他嘞，路没来接。妹子个嘞，姑半仙这弟蛮地多咯，真弄你们讲路，等下姑奶问苦人别罢嘞。真的哥，等下你也老苦跟表吧，你讲人变多把没路表了不？这对几个嘞？哎嘞，他手来苦把手臂苦跟表来着，比如每几个这边等哪多嘞？这对哈，苦边马车他嘞，对面个边右边赵东宝马摊啥你个嘞？二里路上你也每几个进来没了不？每几个嘞，拍啥你那张，下里头家头家表你个嘞？除给都下头个阿啥啥见你路照，这得是个大面龙啊要要你嘞。他个这得个地咯，每几个在哪多比？每几嘞，你们刚骗你咯，阿啥啥见小马尾路追个阿啥个文化被来着？
ทุกข์ข้ามวยจีเลยแต่ยังแต่ยังเงียบมุกตีร่าจังเจ้าจุดเดียวเบียวสุเกราปูทีโลเน่มวยจีฮะต้องยังมีเดนีมาโรนี่เปลี่ยนกองทัพไปมิมินี่ทายาตัวเองได้กูตัวบุปผินเสียงเลยทุกข์ข้าจะติดกูน่าเสียบด้วยสกับอยู่เลยไม่ใช่จะติดขมยาจะนอนนี่มากองโนเบียวสุสังเสาร์เคราเจ้าจุดเดียวลาวาเลยถ้าจังจะน่าสีกาพามีลูกจีมาดเลยเบียวบ้าจะน่าเบียวลูกไปไหนบ้าเลยลูกเบียวรับบ่ ทุกข์ข้าจะติดกับตุลูจีเนียกูตระยาบีมวยจีกูเปียบเปียอะไรดีมวยจีก็เลยไม่สวยลูจีเนียยาวฉันเอาไม่เอะกว่ามีกูลูจีเลยเต็งกูฉันเอาไม่กายาบาลีไหมถ้าเป็นไหมเต็งบ้ามาไม่เพียบบ้าบุจ้าจ้าไก่มาเต็งลูจีเนียกว่าอย่างยามาบ้าเลยอะไรลูเปียบีเลยค่ะจะเต็งจีก็เลยเฮาเก็บบ้าถ้าโซเลจโนลักแค่มาเลยลูเปียบบ้า มวยจีเอ๋อไก่กูแค่ไหนคะจะเตะหาอากาศดีแต่เพียบเนี่ยเทียนลากันเลยมวยก็จะชี้ตัวไก่ท่าราจังจะเตะอย่างตะโกโลมวยเอ๋อไก่ดีเทียนฮาลาบีแต่เพียบยังเปล่าเลยตัวกันเลยทัวเชงอาซาบีจะเตะด้วยกูมามวยเอ๋อไก่ดีพี่ตัวกันรับบ่ทัวเชงอาซาบีจะเตะด้วยฮะมวยในด้วยยังเชนูลมาพี่ทว่าไม่สวยลูกตาแต่เขาในตะกอนเชนมันรู้ไปเก่งเก่งไม่ไม่สิเลียนี่ทันกันเลย ถ้าจะมวยเรื่องอะไรจะติดส่งยังพร้อมไหมยังมันมุดลูจะติดด้วยกันเลยมวยโซเลงยังพามามาลูกบ้าเบ้ไม่สวยเรื่องเกี่ยวกับเคมีอะไรยังนี่ทันตัวจะบาร์โรตเรื่อยไปปมยังเรื่องอะไรที่นี่มาเบ้ปีสองตัวบ้าปีเช่นน่าเสียบใจเลยบริเตนยังอารมณ์มิงลาชิตอนนี้ยังมีกูไปใส่ในจ้าบ้าเช่น